ရတယ်အခုနအစပြောခဲ့တယ်လို့ပဲဖခင်တခင်ကျွန်မတို့ကြီးမားတော်မူလုံးနေတယ်တကယ်ဆိုဒီနေ့မှာဆိုစင်ကာပူနိုင်ငံမှာတင်းတော်တော်များများကဖခင်ကြောင့်တက်လို့မရတော့ဘူးเนาะစပယ်မြန်မာပြည်အတိုင်းသာတာမကဘူးမြန်မာပြည်တော့ဖခင်ကပအတိုင်းသာပေါ့เนาะကျွန်မတို့မြန်မာလူမျိုးဖခင်တိုင်းမြန်မာပြည်နဲ့ပဲတိုင်းတိုင်းနေမဟုတ်ကပအတိုင်းသာရဒါ pandemic ဆိုပြီးတော့ဒီ virus ကိုချိန်ညာလိုက်တဲ့အခါမှာစင်ကာပူမှာသူတို့လူ250နဲ့အထက်ကိုgathering လို့ကိုခွင့်မပြုတော့ဘူးအစိုးရလူ250နဲ့အထက်ကိုဒီလိုသူကစုဝေးလို့မရတော့ဘူးဆိုတာမျိုးဖြစ်တဲ့အခါမှာအသင်းတော်ကြီးတွေတော်တော်များများကဒီနေ့မှာမလုံနိုင်တော့ကိုယ့်ကွယ်ဝေးပွေးခြင်းမလုံနိုင်ဘူးအဲဒါကျွန်မ EM ဆက်ကတော့ကျေးဇူးတော်ခံစားတယ်ဘယ်လိုပြောရမလားနော်250မကျော်တာပဲကောင်းကြီးဖြစ်နေလားတော့မသိဒီချိန်မှာအဲတော့ကျမတို့250မကျော်သေးတဲ့အတွက်ကြောင့်မို့เนาะကျမတို့တကယ်ပဲဘယ်ဥပဒေနဲ့မှမညှိဘဲနဲ့လွတ်လပ်စွာနဲ့ကိုယ်ကိုယ်ခွင့်ကျမတို့ရနေတာဖြစ်တယ်အာမင်အာမင်အဲတော့တခါတလေအသင်းတော်သေးတာလည်းကောင်းကြီးဖြစ်နေတယ်เนาะဒီချိန်မှာတကယ်ပဲခံစားနေရတာဖြစ်တယ်ဒီဗိုင်းရပ်ကာလမှာတော့ကျမထူးထူးခြားခြားတွေအများကြီးပေါ့เนาะခံစားနေရခုပြောလိုက်တာတော့အသင်းတော်သေးတာကိုကကောင်းကြီးမင်္ဂလာဖြစ်နေတယ်လို့ဒီတော်တွင်ကျမဘာလို့အရင်သိသွားလဲဆိုလို့ရှင်ငွေထက်ပိုပြီးတာမိုးကြီးတဲ့အရာတွေအများကြီးရှိတယ်ဆိုတော့ကျွန်မသိပါတယ်။အဲ့ဒီမှာရန်ထူချတဲ့အရာတခုပါဆိုငွေထက်ပိုပြီးတာမိုးကြီးတဲ့အရာတစ်ခွက်လေး toilet paper ဖြစ်နေတယ်။ Australian နိုင်ငံမှာဆိုရင်အမျိုးသမီးနှစ်ယောက်เนาะအဲ့ဟိုကเนาะဆို small မှာ size မှာ toilet paper ဝယ်ရင်ရန်ဖြစ်ကြတာလေเนาะချကြတာသူတို့ဟိုအင်နာ30ခုလူရင်းနဲ့အဲ့ဒါသူတို့ YouTube တွေမှာလည်းရှိတယ်เนาะတခါတည်းကဘာကျော်ဖြစ်သွားတယ်အင်နာ30ခုလူရင်းနဲ့ဆိုတော့ငွေရှိတိုင်းလဲအင်နာ30ခုတောင်ဝယ်လို့မရတဲ့ခေတ်ဖြစ်နေပြီ။အဲဆိုငွေထက်တံမိုးကြည့်တဲ့နေရာတွေအများကြီးရှိတယ်လို့အရင်ကတည်းကလည်းကျမတို့သိပါတယ်။အခုဒီတော့တင်မှာတော့သိလာတာတခုကတော့အင်နာ30ခုပကပင်နေပေါ့နော်။ငွေထက်ပို့ပြီးတံမိုးကြည့်သွားတာဖြစ်တဲ့အတွက်ကြောင့်မို့လောကမှာငွေရှိအရာအလုံးပြည့်စုံနေဆိုတဲ့အရာလုံးဝယူမှားတယ်ဆိုတာကိုတကဘာလုံးကတက်တည်ပြနေတာဖြစ်တယ်။တုတ်တော်လဲကျမတို့မရှိမဖြစ်တော့တကယ်လိုအပ်နေတာတော့ဖရာသခင်ဖြစ်တယ်။အာမင်။ဖျားကေမရှိတတ်နိုင်နေဆိုတဲ့အရာဒီချိန်မှာဘယ်သူမှတော့ပြောရဲမယ်မထင်ဘူးနော်အကုန်လုံးကဖျားတနေရတဲ့အချိန်ဖြစ်တဲ့အခါမှာဖျားမရှိဘူးလို့ပြောတဲ့လူတွေဖျားမဲ့ဝါဒီတွေဘယ်သူတလဲတော့မသိဘူးချိန်မှာဆိုတော့ကျမတို့ဂျေစုတော်ကြောင့်ပေါ့နော်ဖျားကိုတီးခွင်ရတဲ့အတွက်ကြောင့်မို့ဖျားကေဂျေစုတော်တကယ်ပဲချီးမွမ်းနေအဲ့အတွက်ကြောင့်မို့ဒီနေ့မနေ့မှာလဲကျမတို့တကယ်ပဲခိုးလုံရာကယေရှုဖြစ်တယ်အဲ့တချင်ကျွန်မတို့လည်းတည်မှာဖြစ်တယ်တကယ်လည်းတည်တယ်ဂုံတော်တချင်နေကျွန်မတို့ချီးမွမ်းခြင်းတယ်เนาะအဲကြောင့်ကျွန်မတို့ worship team ကပြန်လဲပြကျွန်မတို့ဦးဆောင်ပေးပါဒီနေ့ကျွန်မတို့တကယ်ပဲခုနလည်းအများကြီး worship မှာခွန်အားရပြီးပြီးအဲကြောင့်ကျွန်မကွဲကားရာကြောင့်ကိုတော်ဖြစ်တယ်ယေရှုဖြစ်တယ်ဆိုတဲ့အရာကိုကျွန်မတို့အားလုံးတကယ်ပြီးဒီတချင်ပြန်လဲပြီးကိုးကွယ်ခြင်းနဲ့ချီးမွမ်းခြင်းနဲ့အားလုံးမတည့်ရမယ်เนาะကျွန်မတို့ထိုင်နေဆိုလို့တော့ရပါတယ်တို့တော်လေးကျွန်မအားရပါရဒီတချင်ဓမ္မတချင်ဖြစ်တယ်တချင်ဟောင်းဖြစ်တယ်ကျမတို့နှစ်ချင်းတိုင်းရောက်မှကြီးပြင်းလာတဲ့လူတွေရပ်ချာတော့မရောက်သေးဘူးเนาะဒါမိုက်အတန်းကောင်းရဲ့အတန်းမဟုတ်သေးဘူးနောက်ကအတန်းတော့ဆိုတော့အဲ့လိုမျိုးဖြစ်တဲ့အခါမှာကျမတို့တကယ်ဒီတချင်းနဲ့ဂုံတော်ချင်းမတဲ့အခါမှာကျမတို့ရဲ့ခိုလုံရပွဲကရမုံတိုင်းရတော့မုံတိုင်းကြတဲ့အခါမှာပွဲကရအရှင်သဘာရှိတယ်ဒါကမိတ်ဆွေနဲ့ကျမတို့ကိုကိုွယ်တဲ့ရှင်ဖြစ်တယ်ဆိုတော့ကျမတို့ဒီနေ့ပြန်လည်ပြီးတော့ကျမတို့ဒီတချင်းနဲ့ရေစုံကိုကိုွယ်ဝတ်ပြုခြင်းနဲ့
ွေရဲ့အကွဲကာယကြောက်ကဘယ်သူလဲယေရှုမိဆွေရဲ့အကွဲကာယကြောက်ကဘယ်သူလဲယေရှုပိုးပြီးကြဲကြဲကြားခြင်းနဲ့ကွဲကာယကြောက်ကဘယ်သူလဲယေရှုတိုးသေးတယ်ယေရှုလုံနောက်ခါပြန်ပြီးကြဲကြီးအော်ရအောင်ဘယ်သူလဲယေရှုအာမင်ဘုရားသခင်နဲ့ချီးမွမ်းရအောင်ကျမတို့မှာထိုကွဲကာယကြောင့်ရှိတော့ကြောင့်ကျွန်တော်ဒီနေ့ဗိမာန်တော်မှာဤကဲ့သို့စုဝေးနိုင်တာဖြစ်တယ်။ထိုကွဲကာယကြောင့်ရှိတော့ကြောင့်ကျွန်တော်ခုချိန်မှာပြုံးနိုင်သေးတာဖြစ်တယ်။ထိုကွဲကာယကြောင့်ရှိတော့ကြောင့်ကျွန်တော်ခုချိန်မှာငြိမ်သက်ခြင်းရှိနိုင်သေးတာဖြစ်တယ်။စိတ်ချခြင်းရှိနိုင်သေးတာဖြစ်တယ်။အဲ့တော့ကျွန်တော် PowerPoint တစ်ခုလေးကျွန်တော်ပြပေးပါဒီတော်တွေမှာဖြစ်သွားတဲ့ PowerPoint လို့ကျွန်တော်ကြည့်ချင်တယ်။ဒါကမြင်ဘူးတယ်ထင်တယ်နော်ခုတော်တွေမှာနော်အရင်ကိုမြင်နေရတဲ့တွေ့ကြုံနေရတဲ့ခြင်းတွေဖြစ်တယ်။အရင်တော့ဒီလိုမျိုးကဘယ်မှာဖြစ်ခဲ့လို့တရုတ်ပြည်မှာဖြစ်တယ်။ဟောင်ကောင်မှာဖြစ်တယ်ပြီးမကြပါဘူးစင်ကာပူလည်းဒီလိုဖြစ်တယ်။အခုမြန်မာပြည်လည်းလို့ဖြစ်နေတယ်လို့ကြားရတယ်နော်။ WHO ကပန်ဒမစ်လို့ကြေညာလိုက်တာနဲ့မြန်မာပြည်မှာဆိုင်ကပစ္စည်းတွေကိုတိမ်ကျုံပြီးအကုန်ဝယ်သွားကြတယ်လို့ကျွန်မကြားရတယ်။ဆိုတော့ဒီမှာကျွန်မအရန်သဘောကျတယ်ဒီ PowerPoint ဘာလို့ပြောလဲဆိုရင်မမြင်နေရတယ်နော်။ဟို shopping cart တွေမှာလှဲတွေမှာအိုးဝဲကြတယ်တူတူချိတ်တယ်အဲတော့မှဒီ PowerPoint လုပ်တဲ့လူကဘယ်လိုရေးထားလဲဆိုတော့ when you tell them the virus is coming that people panic they prepare တယ်နော်ဟာ virus ကလာတော့မယ်ဟိုကဖြစ်တော့မယ်ဆိုလူတွေတခါတော့ကြောက်ပြီးတော့တယ်ပြင်ဆင်ကြတယ်တဲ့နော်တကူရေးတကာရတန့်ရှင်းပြင်ဆင်တာတော့မကပါဘူးဟိုပစ္စည်းတွေအကုန်လုံးဝယ်ပြီးတော့အိမ်မှာပေါ့တော့မရှိမဖြစ်ပစ္စည်းတွေလုံးမဆိုသူပြင်ဆင်ကြတယ်တဲ့ပြီးတော့နောက်မှပြားလေးနဲ့ but when you preach Jesus is coming ねဒါပေမဲ့တရားဟောဆရာတွေဆရာမတွေဆရာမအစ္စတာတို့လို့ပေါ့ယေရှုပြန်ကြွလာတော့မယ်ရပ်ချလာတော့မယ်လို့တရားဟောတဲ့ခါမှာတဲ့ people do nothing နဲ့အေးဆေးပဲလူတွေ and many don't care တဲ့ဟာတော်တော်မြတ်ကဂယုတောင်မဆိုင်ဘူးတဲ့ဟာကွာဟုတ်ဖို့ချင်မဟုတ်ပါပါဆိုတာမျိုးဖြစ်ဖြစ်ပေါ့နော်လာချင်မှလာမှာပါဆိုတာမျိုးဖြစ်ပြီးအရင်တော့လည်းကြားဘူးပါတယ်နော်ခုတည်းကမလာသေးဘူးဆိုတော့ငါတို့ခင်မှာတော့မလာတော့သေးဘူးဆိုတာမျိုးယုံကြည်သူတွေမှအဆောင်နော်ယေရှုပြန်ကြောင်းလာငါတို့ခင်တော့မဖြစ်နိုင်ဘူးနောက်မှဆိုတာမျိုးဖြစ်တတ်တယ်တို့တော့လည်းထိုးရအမှန်တကယ်လာမှာဖြစ်တယ်အာမင်အမှန်တကယ်လာမှာဖြစ်တယ်ဆိုတော့ဒီနေ့မှာတော့ကျွန်မအနေနဲ့ rapture အကြောင်းဟောဖို့တော့မဟုတ်ဘူးပထမတော့ငါတော့ကျွန်မပြီးခဲ့တဲ့ဘက်ကဗျာဒိတ်ကျမ်းနဲ့ပတ်သက်ပြီးတော့နော်နောက်ဆုံးတော့ကာလနဲ့ဗျာဒိတ်ကျမ်းအခန်းကြီး1အပိုင်း1ဆိုပြီးကျွန်မဝေငှခဲ့တဲ့ပိုင်း1ပါနော်ခန်းကြီး1မဟုတ်ဘူးဒီတစ်ပတ်မှာပိုင်း1ဆိုရင်ကျွန်မဝေငှဖို့ပထမပြင်ဆင်ထားပါတယ်အများကြီးကျွန်မလည်းလေ့လာထားတယ် study လုပ်ထားတယ်တော်တော်လည်းအခုဒီဖြစ်လာတဲ့ခြေနေတွေနဲ့ပတ်သက်ပြီးတော့တချို့လူတွေဆိုရင်ဖျားကြောင်းတော့မလာနိုင်တော့တဲ့လူတွေရှိတယ်ဒီ EM ဆက်မှာတော့အများကြီးလာနိုင်ပါတယ်ကျန်တဲ့နေရာတွေမှာမလာနိုင်တော့တဲ့လူတွေတချို့တော့မလာနိုင်ဘူးဆိုတာကကြောက်ပြီးတော့အိမ်မှာနေတဲ့လူတွေရှိတယ်။တချို့ကတော့ဖျားเจ้าအနေနဲ့လုံးဝလာခွင့်မရှိတော့တဲ့နေရာတွေရှိတယ်။ဆိုတော့အဓိကတကဘာလုံးမှာဖြစ်နေတဲ့ဒီ virus ကိစ္စဖြစ်တဲ့အခါမှာနှုတ်ကပတ်တော်နဲ့ပတ်သက်ပြီးတော့ကျမတဖန်ပေါ့နော်ဖျားသခင်ကကျမကိုခေါင်းစဉ်ပြောင်းပေးလိုက်တယ်။ဆိုတော့ဒီနေ့ခေါင်းစဉ်ကတော့ကျမတို့တစ်ချက်ကြည့်အောင်ခေါင်းစဉ်ကိုတစ်ချက်ကြည့်ချင်တယ်။ဒီနေ့ကကျမနှုတ်ကပတ်တော်ခေါင်းစဉ်ကတော့ခိုလုံရာဌာနတော်ဖြစ်တယ်။အာမင်။ခိုလုံရာဌာနတော်ဖြစ်ပါတယ်လို့ဆိုကျမတို့ခိုးလုံရဌာနတော်လို့ပြောတဲ့ခါမှာခုနနှုတ်ကပတ်တော်ကိုကျမတို့မသွားခင်မှာပြင်လေဂုံတော်တချင်းနဲ့ကျမတို့အားရပါရကျမတို့ကြွေးကြော်ပြီးသွားပြီးတီဆိုပြီးသွားပြီးအခုနှုတ်ကပတ်တော်နဲ့ကျမတို့ဆက်လက်ပြီးတော့ကျမတို့ကြည့်ချင်ပါတယ်လို့ဘယ်ကနေသွားမလဲဆိုလို့ရှိရင်ကိုယ့်ဆက်တစ်ခုမြောက်တော့ဆာလံအခန်းကြီး1ကနေငယ်ခုနှစ်ထိဒီနေ့မနေ့မှကျမတို့လေ့လာသွားချင်တာဖြစ်တယ်အဲတော့ကျမတို့ခေါင်းစဉ်လိုက်သွားခြင်းနဲ့ပထမခေါင်းစဉ်က dwelling in the lord နော် number 1dwelling in the lord ဖြစ်တယ်ကျွန်မမြန်မာလူကတော့ဖယားသခင်ဒီကျွန်တို့ရဲ့ကွဲကာယဌာနတော်ဖြစ်တည်ဆိုတော့ခေါင်းစဉ်နဲ့ကျွန်မသွားချင်တာဖြစ်တယ်အခုချိန်မှာလူတွေကတကယ်ဆိုးရိမ်နေတယ်တကယ်တုန်လှုပ်နေတယ်เนาะမယုံကြည်တော့သူယုံကြည်တော့သူဖယားကိုတိတော့သူမတိတော့သူဖယားရှိတယ်ဆိုပြီးဖယားတပါပါကိုကိုးကွယ်နေတော့သူ ਨੇ ဖယားမရှိဘူးလို့ပြောတယ်ဖယားမဲ့ဝါဒီတွေတောင်မှပဲအယံကိုဆိုးရိမ်နေကြတယ်တုန်လှုပ်နေကြတယ်လူအနေနဲ့ကြည့်မယ်ဆိုလို့ရှိရင်ဆိုရင်ဆရာတော့ဟုတ်တယ်တုံလို့ဆရာတော့ဟုတ်တယ်เนาะအခုကမ္ဘာတရေမှာကြည့်မယ်ဆိုရင်အီတလီနိုင်ငံဆိုလို့ရှိရင်သူတို့လော့ကဒေါင်းလုပ်လိုက်ပြီเนาะအရင်ကတရုတ်ပြည်မှာဒီဝူဟန်မှာစပြီးတော့ဒီဝူဟန်ဗိုင်းရပ်စ်စပြီးဖြစ်တဲ့အခါမှာအဲ့မြို့နဲ့အဲ့ပြည်နယ်ပေါ့အ
ไอ้ปีเนลุคอมล่ะต้ายลุคอมล่ะไอ้ป่าววินจูตะอยู่ซวยล็อกดาวน์ลงไล่เลยล็อกดาวน์สุดะเดิกเนี่ยดีแท้ရှိတဲ့လူတွေပြင်ထွက်လို့မရတော့အပြင်းလူတွေလည်းလုံးဝဝင်လာလို့မရဘူးအဲ့ဒီတော့ကကိုအပြင်းတနေရာရောက်သွားတယ်နိုင်ငံခြားရောက်သွားဆိုကိုအထက်ဝင်လာလို့မရတော့ကိုမြို့ကိုရောက်ကိုပြန်လို့မရတော့လေရင်နေပိတ်ပလိုက်တယ်ကားကိုပိတ်တယ်ဘယ်လန်းခီမကုန်းချောင်းမရောက်လေးချောင်းမရောက်ရေချောင်းမရောက်ပိတ်ပလိုက်တယ်အဲ့ဒီခါမှာအဲ့ဒီဝူဟန်ကသူ့ရဲ့ဆက်မှုဒေတာဖြစ်နေတယ်နော်တရုတ်ပြည်ကတော့သူအပိုင်းလိုက်တော့ခွဲထားတာတရုတ်ပြည်ကဆက်မှုဒေတာဆိုဆက်မှုဆောင်ကဆက်မှုဆောင်ပဲနော်ဂျန်နစ်ဟာလုပ်တဲ့ဒေတာဆိုဒီတက်တက်စီအရင်တစ်ထည်ဖြစ်ဖို့ဆိုရင်တော့မှတရုတ်ပြည်မှာတနေရာမှာအရင်တစ်ထည်ဖြစ်အောင်မလုပ်ဘူးနော်ချီဆိုင်တဲ့တနေရာဝါဝါကွန်းဆိုင်တဲ့တနေရာရှိတယ်အဲ့ကနေညင်တဲ့နေရာနောက်တနေရာကိုသူတို့ပို့တယ်ညင်တဲ့နေရာနောက်ကအယောင်ဆိုးတဲ့နေရာနောက်တနေရာပို့တယ်ပြအထည်လုပ်တဲ့နေရာနောက်တနေရာပို့တယ်ချုပ်တဲ့နေရာတနေရာတရုတ်ပြည်အဲ့လိုသူ့အပိုင်းနဲ့သူခွဲထားတာတကယ်စနစ်တကျလို့ပြောရမှာပေါ့နော်ဟိုင်းဒီကဒီဝူဟန်ကအဲ့လိုဆက်မှုဆောင်ဖြစ်နေတဲ့အခါမှာကမ္ဘာနိုင်ငံတော်တော်များများကဆက်ယုံနေလဲအိမ်မှာရှိနေတာရှိနေတဲ့အခါမှာနိုင်ငံခြားသားတွေလည်းပိတ်မိသွားပြီเนาะပိတ်မိသွားတဲ့အခါမှာသူတို့ဘယ်လိုလုပ်လဲအဲ့တုန်းကနိုင်ငံအသီးသီးကကိုယ့်နိုင်ငံလူတွေသူတို့ပြန်ခေါ်တယ်စင်ကာပူနိုင်ငံလေရင်လွှတ်ပြီးတော့စင်ကာပူရီယန်တွေသူတို့ပြန်ခေါ်ရတယ်အမေရိကန်နိုင်ငံသူတို့လေရင်လွှတ်ပြီးအမေရိကန်နိုင်ငံသားတွေပြန်ခေါ်တယ်ထုံနီးသူဆိုတာပဲဂျပန်ကလည်းလေရင်လွှတ်ပြီးသူဂျပန်နိုင်ငံတွေပြန်နိုင်ငံသားတွေပြန်ခေါ်တယ်ဩစတြေးလျလည်းအဲ့လိုပဲနိုင်ငံအသီးသီးပြန်ခေါ်ရတယ်ဘာကြောင့်လဲလမ်းတွေပိတ်ပလိုက်ပြီအဲ့ခါမှာလည်းကျွန်မတခါပြောခဲ့တယ်နိုင်ငံသားဖြစ်ခြင်းဘယ်လောက်အရေးကြီးလဲနော်နိုင်ငံသားဖြစ်ခြင်းသိပြီးရေးကြည့်ရဲအဲ့လိုပြောတဲ့အခါမှာဒီကဘာပေါ်မှာရှိတဲ့နိုင်ငံလူကျမဆိုလိုတာမဟုတ်ဘူးကျမတို့ယုံကြည်သူတွေအနေနဲ့ဖြစ်ရမယ့်နိုင်ငံသားဘယ်နိုင်ငံသားလဲကောင်းကင်နိုင်ငံသားနော်ကျမတို့ကောင်းကင်နိုင်ငံသားဖြစ်ခဲ့တယ်ဆိုလို့ရှိရင်အဲ့လိုမျိုးချိန်မှာနော်ယေရှုကကျမတို့ခေါ်ဆောင်တော့မှာအဲ့ဒါ rapture လို့ခေါ်တယ်နော်ကဘာကြီးကဒုက္ခရောက်တဲ့အချိန်မှာကျမအဲ့ဒါနောက်တပတ်တည်းကြဟောမယ်နော်ဘေးရန်ကြီးကလာကြောင်းနောက်တပတ်တည်းကြဟောမယ်အဲ့လိုမျိုးဖြစ်တဲ့အချိန်မှာယေရှုကသူ့ရဲ့နိုင်ငံသားတွေသူခေါ်ထုတ်သွားမှာသူနိုင်ငံသားမဟုတ်လို့ကြံခဲ့တော့မှာထိုနည်းသူဆိုပဲအဲ့လိုပဲသူတို့ခေါ်တယ်ဖိလစ်ပင်းနိုင်ငံလည်းသူနိုင်ငံသားတွေပဲသူပြန်ခေါ်တယ်။အော်အင်ဒိုနီးရှားလည်းသူနိုင်ငံသားတွေပြန်ခေါ်တယ်။အဲ့ချိန်မှာဥပမာအဲ့တုန်းကပေါ့နော်ဖိလစ်ပင်းနိုင်ငံလေးလွတ်ပြီးခေါ်တဲ့အခါမှာနော်အမေရိကန်နိုင်ငံသားတယောက်ဒါမှမဟုတ်ဂျပန်နိုင်ငံသားတယောက်ငါနိုင်ငံကြီးသားပဲဒီဖိလစ်ပင်းလေရင်ပေါ်မှာတက်ခွင့်ပြုပါမရဘူး။ဒီလေရင်ကဖိလစ်ပင်းနိုင်ငံသားအတွက်ပဲဖြစ်တဲ့အခါမှာသင်ပဲနိုင်ငံကြီးသားဖြစ်ပါစေသူတို့လက်မခံအဲ့တော့နိုင်ငံသားဖြစ်ခြင်းဆိုတာအဲ့နေရာမှာတော်တော်အရေးကြီးသွားတာဖြစ်တယ်။ဆိုတော့အဲ့ဒီဟာကိစ္စပြီးသွားပြီနော်ဒီတရုတ်ပြည်ကိစ္စ။အခုချိန်မှာဘယ်လိုဖြစ်လဲ။အခုအီတလီမှာအဲ့လိုဖြစ်တယ်။အခု French မှာလည်းအဲ့လိုဖြစ်တယ်။တချို့နိုင်ငံတွေမှာနော်အဲ့လိုဖြစ်နေတဲ့အခါမှာအဲ့နေရာတွေမှာလည်းနိုင်ငံခြားသားတွေရှိနေတာအစိုးရတွေပြန်ခေါ်တယ်။တပတ်တွင်းချက်ချင်းပြက်လာ။နော်နှစ်ပတ်ချက်ချင်းပြက်လာ။ဘာလို့သူတို့နိုင်ငံသူ lockdown မလုပ်ခင်မှာသူတို့အကြောင်းကြားလိုက်ပြီ။အကြောင်းကြားပြီးဆိုနိုင်ငံတီးတဲ့လူတွေကသူတို့ပြန်ခေါ်တယ်။အခုဆိုကျွန်မတို့ဒီစင်ကာပူနိုင်ငံကဒီအီလီမတင်းတော့ကဒီကျွန်မတို့ဒီအင်္ဂလိပ်စင်စရာတင်းတော့လူကြီးတယောက်ရဲ့သမီးတယောက်ဆိုသူကပြင်သစ်မှာရောက်နေ friend မှာရောက်နေတယ်။သူကဟောပညာတော်တင်သွားတာ။သွားတဲ့ခါကျတော့သူဒီအဆိုးရဆိုးရချင်းလွတ်တာပေါ့တော့ကြောင်းကြောင်းချင်းလွတ်တော့ဟိုမှာလည်းသူတို့မကြခင်လော့ကဒေါင်းလုပ်ရမယ်ဆိုတော့သူပြန်လာခိုင်းနေပြီ။ဆိုတော့အဲ့လိုမျိုးလေးတွေပေါ့နော်သူတို့လုတော့မပြန်။ကိုကြောင်းတက်တာပြီးတာမပြီးတာမဟုတ်သူပြန်မယ်။မပြန်ဘူးဆိုရင်နောက်ဆိုထွက်လို့မရတော့အဝင်လည်းမရောက်ထွက်လည်းမရောက်တခါလေသူတို့ပိတ်ပလိုက်တော့မှာဆိုတော့အဲ့လိုမျိုးလေးတွေကကဘာလုံးကဖြစ်နေပြီနော်ကျေးဇူးတော်တောင်စင်ကာပူနိုင်ငံတော့သူတို့အဲ့လိုမလုပ်ဘူးခွန်ရလေဝင်ကြီးချုပ်ကပြောတယ်စင်ကာပူနိုင်ငံကလော့ကဒေါင်းမလုပ်ဘူးတဲ့မပိတ်ဘူးတဲ့အဲ့လိုသူပြောတယ်ပြီးစင်ကာပူနိုင်ငံရဲ့ဟိုကသူတို့ဒီအယောင်လေးနဲ့မှတ်ထားခုဆို orange ပေါ့နော် orange ကအနီကိုတက်မယ်ဆိုတာနောက်ဆုံးဆင့်ရောက်ပြီးဝင်ကြီးချုပ်ကပြောတယ်ငါအနီကိုမတက်ဘူးနော်အယောင်ကိုမမြင့်ဘူးစင်ကာပူလည်းငါလော့ကဒေါင်းမလုပ်ဘူးအခုချိန်တော့သူလိုပြောထားတယ်အဲ့တော့စင်ကာပူဝင်ထွက်သူလိုမပိတ်ဘူးတကယ်လို့ပိတ်ခဲ့မယ်ဆိုရင်ကျွန်မတို့ဒီထက်ရှိတဲ့လူဘယ်မှပြန်လို့မရဘူးဘယ်မှထွက်လို့မရဘူးအပြင်းလူတွေဝင်လာလို့မရတော့ဘူးအမပြင်ရောက်သွားတဲ့လူတွေပြန်ဝင်လာလို့မရတော့ဘူးအဲ့လိုမျိုးပေါ့နော်ဆိုတော့လောလောဆယ်ပေါ့နော်ပိတ်ထားတဲ့ချိန်မှာဆိုတော့ကဘာကြီးအဲ့လိုဖြစ်နေပြီစိုးရိမ်နေဆိုတကယ်ပဲစိုးရိမ်စရာဖြစ်ပါတယ်ပညာတတ်တွေလည်းစိုးရိမ်နေတယ်ဟိုတိတ်ပတ်ပညာရှင်တွေဆောက်ကောင်းကုတ်ပြီးတော့ကြိုးစားနေတဲ့ချိန်ဒီဗိုင်းရပ်တော့ဖြေးဆေးပေါ့နော်ကိုယ်စီဘလို့ရှိမစို့နင့်နေညညသူတို့စူးစမ်းနေရတဲ့အချိန်ဖြစ်တယ်အမေရိကနိုင်ငံမှာတော့မှသူတို့အမေဂျင်စီသူကျင်းညာလိုက်ပြီးတနိုင်ငံလုံးကျင်းညာလိုက်ပြီးအဲ့လိုမျိုးသူကျင်းညာတယ်ဒါတော်တော်လေးကိုဆိုးလို့သူတို့ကျင်းညာတာနော်အိမ်မတိုက်ခင်ကတော့သမရတော့ပြောနေတယ်အာဒါအသက်ရေမကြည့်ပါဘူးဘာညာပေါ့နော်ပြည်သူလူထုတွေစိတ်ပူမှာဆိုတော့မျိုးမျိုးသူအားပေးနေတာအားပေးနေတာငါတို့နိုင်ငံမှာကပ္ပမှာအကောင်းဆုံးဆေးဝါးတွေရှိတယ်ကပ္ပမှာအကောင်းဆုံးဆရာဝန်တွေရှိတယ်ကပ္ပမှာအကောင်းဆုံးဆေးရုံတွေရှိတယ်
စိတ်မပူကြပါနဲ့လို့သူပြောနေတယ်ဒါပေမဲ့သူကိုယ်တိုင်ခုချိန်ညာလိုက်ပြီးတနိုင်ငံလုံးဆိုတော့ကျမတို့ခုချိန်မှာတကယ်နောက်ဆုံးတော့ကာလမှာတက်ရှင်နေတာဖြစ်တယ်အာမင်ဒီချိန်မှာဒါကျမတို့ကဖယားသခင်စုပြေးမလာဘူးနော်ဖယားသခင်နဲ့ပတ်သက်ပြီးစိတ်မလုံရှားဘူးမစိုးရိမ်တတ်ဘူးဆိုလို့ရှင်တော့ကျမတို့ဒီမှာ something wrong ဖြစ်နေလို့ပဲဖြစ်မယ်တကယ်ဒီမှာတခုခုမှားနေလို့ပဲဖြစ်မယ်နော်အဲ့လိုပြောလို့မကြောက်တဲ့လူမှားတယ်လို့ဆိုလို့တော့မဟုတ်ဒီလိုဖြစ်တယ်မှာဖယားစုပို့ပြီးတိုးဝင်ချင်းကပေါ့ဖယားကိုပို့ပြီးအစာငတ်ဖို့အတွက်မရှိသေးပဲနဲ့နော်ဖြစ်နေတယ်ဆိုလို့ရှင်တော့ကျမတို့ဒီမှာတခုခုတော့ဆူတောင်းပေးဖို့တလို့လိုက်မယ်ဆိုတော့ဒီနေ့မှလည်းအလိုပဲအတော့ကျမတို့ပတ်ဝန်းကျင်ကိုကြည့်မယ်ဆိုရင်တကယ်ကိုအားလုံးကလှုပ်ရှားနေတယ်ပူပန်နေတယ်ကြောက်ရွံ့နေတယ်အခြေအနေတွေပြောင်းနေတယ်နော်ဆိုင်တွေကလည်းဝယ်မဲ့လူမရှိလို့စီးပွားရေးတွေကျနေတယ်နော်စိတ်ယုံတယ်လည်းပစ္စည်းမထုတ်တော့နော်သူတို့မှတကယ်လိုအပ်တဲ့ပြည်သူလူထုတောင်မှလူသုံးပုံပစ္စည်းကရှားပါလာတာဖြစ်တယ်ဆိုတာမျိုးတွေနော်ခုချိန်မှာပတ်စံရှိလို့လည်းပတ်စံကငွေရတာမှတန်ဖိုးမရှိတဲ့ချိန်ကရောက်လူနေနေဖြစ်နေတယ်အဲ့တော့ကျမတို့ဒီထဲမှာရှိနေတော့သူတွေအားလုံးပြောချင်တယ်ငွေရအရာရာတိုင်းအတွက်မဟုတ်ဘူးအဲ့တော့ကျမတို့ငွေကိုတဲကြီးမဲကြီးရှာပြီးဖယားကိုမေ့လောက်အောင်ဖယားကိုအချိန်မပေးနိုင်လောက်အောင်ငွေကိုတဲတဲမဲမဲကြီးရှာတဲ့လူတွေမဖြစ်ဖို့အတွက်နော်ဖယားရှင်ရောက်တိုင်းကောင်းချီးပေးပါစေဝိညာဉ်တော်စကားပြောပါစေဆိုတော့ကျမတို့ဒီချိန်မှာနံပါတ်1နံပါတ်1ဘာလဲဆိုလို့ရှိရင်ကျမတို့ဂျမ်ပိုက်ကိုလည်းဖတ်ချင်တယ်အမြင့်ဆုံးသောဖရာ၏ကွဲကားရာဌာနတော်၌နေတော်သူသည်အနန္တတဘုရှင်၏အရှိတ်ကိုခိုရလိမ့်မည်။အာမင်။ကျမ်းစာပြောတယ်အမြင့်ဆုံးသောဖရာ၏ကွဲကားရာဌာနတော်၌နေတော်သူသည်အနန္တတဘုရှင်၏အရှိတ်ကိုခိုရလိမ့်မည်။အဲကြောင့်ကျမကောင်းစံပါလဲ dwelling in the Lord နော်ဖရာရဲ့ဌာနတော်ထဲမှာကျမတို့ရှိနေတာဌာနတော်ထဲမှာကျမတို့ရှိနေတော့ dwelling ဆိုနေတာနေထိုင်နေတာခဏလေးသွားလဲတာမဆိုလို့နော်အလဲပတ်သွားတာမဆိုလို့ဒီနေရာမှာတစ်ခါတည်းကျမတို့ဖျားစီအလဲပတ်ပဲသွားတယ် Sunday ဆိုရင်ဖျားတောင်းလာပြီးဖျားစီသွားလဲကြတယ်တနင်္လာနေ့ကနေဟောစနေနေ့ဆိုရင်နော်ဘပိုင်ပဲဖျားအောင်နော်လောကကြီးမှာပြောလို့ရွှင်လို့နော်ကိုဖတ်ချင်တဲ့စာတွေဖတ်ကြည့်ချင်တာတွေကြည့်ပြောချင်တဲ့စကားတွေပြောလှုပ်ချင်တာတွေလှုပ်ပြီး Sunday လေးရောက်လာဆိုဘုရားသောင်းတော်ဘုရားစီလာလေတဲ့ဒီနေ့ဘုရားသခင်ထဲမှာကျွန်တော်လဲဖို့မဟုတ်တော့နေဖို့တော့ဖြစ်နေတယ် dwelling in the Lord amen ဘုရားသခင်မျက်မှောက်လို့ထမနေတော့သူများနေထိုင်တော့သူများဖြစ်ဖို့အတွက်နံပါတ်1ကျွန်မပြောချင်တယ်ကဲနံပါတ်2ကိုသွားရအောင်ဓမ္မနှစ်ကပါလို့ဆို God is our fortress နော်မြန်မာလိုဖတ်မယ်ထာဝရဘုရားသည်ငါခိုးလုံရာငါ၏ရဲတိုင်းငါကိုးစားတော်ဘုရားခင်ဖြစ်တော်မူသည်ဟုငါပြော၏အာမင်ပထမချက်ကပါလဲဘုရားခင်ရှိတဲ့နေရာမှာကျွန်တော်နေဖို့အတွက်ဖြစ်တယ်ဘုရားခင်ရှိတဲ့နေရာတင်ပြောင်းလာရတော့မယ်နော်ဘုရားခင်စီအလဲအပတ်လေးမသွားနဲ့သွားပြီးမလဲနဲ့ဘုရားခင်စီကိုခဏလေးသွားမလဲနဲ့သူစီကိုကျွန်မအထုတ်ပိုးယူပြီးပြောင်းနေရတော့မှာနော်ဖခင်မျက်မှောက်တော်ထဲမှာပြောင်းပြီးနေရတော့မှာအိမ်ပြောင်းရတော့မယ်နော်ခုချိန်မှာပြောင်းမဲ့အိမ်ကဘယ်မှာလဲဖခင်ရဲ့မျက်မှောက်တော်ထဲကိုနော်အဲတော့ဘေးမှာရှိမိတ်ဆွေပြောပါဖခင်မျက်မှောက်တော်ထဲကိုအိမ်ပြောင်းလာပါလို့ကျွန်မအိမ်ပြောင်းပြီးနေမှာကျွန်မလိပ်စာအစ်စ်ဖြစ်သွားပြီနော်တင်းရဲ့လိပ်စာအဟောင်းမဟုတ်တော့လိပ်စာအစ်စ်ဖြစ်သွားပြီလိပ်စာတိကပါလဲဖခင်ရဲ့မျက်မှောက်တော်နော်လိပ်စာအစ်စ်ဖြစ်သွားပြီဟုတ်ပြီလိပ်စာတက်ရှိပြီးအိမ်ပြောင်းပြီးအိမ်ပြောင်းပြီးလိပ်စာတက်ရပြီးဒုတိယချက်အဲ့ကိုရောက်တဲ့အခါမှာလည်းကိုဘာလုပ်ရမလဲသာဝရဖျားဟာငါခိုးလုံးရငါရိတ်ရဲတိုက်ငါကိုးစားတော့ဖျားခင်ဖြစ်တော်မငါပြောဆိုရင်ဝင့်ခံပြီးပြောရတော့မယ်ဟာဖျားမျက်မှောက်တော့တဲ့ရောက်တာတော့ရောက်တယ်ဒါပေမဲ့လူပဲရောက်ပြီးစိတ်မရောက်တာမျိုးကျွန်မတို့ဖြစ်တတ်တယ်နော်တခါတလေလူရောက်နေတဲ့စိတ်ကလွင့်နေတယ်အခုဖျားသောမှထိုင်နေစိတ်ကစဉ်းစားနေဆိုင်နေပိတ်ပြီးဆိုဘယ်နည်းဆိုလာမှပိတ်လာမသိဘူးဟဲ့ငွေစည်းတွေဒီနေ့ဘယ်လောက်ဖြစ်မလဲမသိဘူးဟဲ့အိမ်ကပတ်စံမှာလို့ရှိရင်ဟာဒါတွေမလုပ်တော့နဲ့နော်အခုဖျားမျက်မှောက်တော့တက်ရောက်ပြီကျွန်မပြောတယ်ဖျားเจ้าကိုလာလဲဖို့မဟုတ်ဘူးဖျားရဲ့မျက်မှောက်တော့တက်နေတခါတည်းကျွန်မလူရောက်ပြီးစိတ်ကလွင့်နေတာမျိုးမဖြစ်စေနဲ့လူလည်းရောက်မယ်စိတ်လည်းရောက်မယ်ဝိညာဉ်လည်းရှိနေမယ်ဟုတ်ပြီနော်ကိုယ့်ရဲ့ emotion ကိုယ့်ရဲ့ခံစားချက်ကိုယ်ခန္ဓာရှိမယ်မျက်လုံးအကြည့်အာယုံရှိမယ်စိတ်နှလုံးခန်းစားချက်ဖျားမှာပဲရှိနေရတော့မယ်အကုန်လုံးပဲရှိနေရမယ်ပြီးတော့ကျမတို့ဘာကိုပဲပြောနေမလဲကိုယ်ပါဇက်ကယွတ်နေရမယ့်ယွတ်နေရမယ့်ပါလေထာဝရဖျားငါရဲ့ခိုးလုံးရာဖြစ်တယ်ကဲပြောရင်းနဲ့
ကျမတို့စိတ်ထဲမှာတကယ်ပါပြီးပြောရအောင်ထာဝရဖျားဒီငါခိုလုံးများငါဤရဲ့တိုင်ငါကိုးစားတော်ဖျားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏အာမင်အိမ်ပြောင်းလာပြီဆိုရင်ကိုပြောတဲ့စကားလည်းပြောင်းရတော့မယ်နော်ကိုရဲ့စကားကပြောင်းရတော့မယ်ကိုပြောတဲ့စကားကဒါတွေပဲဖြစ်ရတော့ဖျားနဲ့ပတ်သက်တဲ့အရာတွေဖျားကိုယုံကြည်တဲ့အရာတွေဖျားကိုအားကိုးတဲ့အရာတွေပဲဖြစ်ရတော့မယ်။ negative စကားတွေလောကဆန်တဲ့စကားတွေအတင်းအဖျင်းနေမဟုတ်ရတော့ဘူး။နော်။ဟိုအားဒီဟာတွေမဟုတ်ရတော့ဘူး။ကိုယ့်ရဲ့စကားကပြောင်းရတော့ဘာကြောင့်လဲ?တင်းအိမ်ပြောင်းသွားပြီ။တင်းနေတဲ့အိမ်ကဖျားမျက်မှောက်တော်ထဲရောက်သွားပြီ။အိမ်နေရာတဲ့ address အတစ်ပြောင်းသွားတဲ့ခါမှာတင်းစကားလည်းပြောင်းရတော့နော်ကျမနိုင်ငံတနိုင်ငံနဲ့တနိုင်ငံပြောင်းလာတဲ့ခါမှာမြန်မာပြည်မှာမြန်မာစကားပြောတယ်စင်ကာပူရောက်လာတဲ့ခါအလုပ်သွားတဲ့ခါမြန်မာစကားနဲ့သွားပြောလို့ရတာမရတော့ဘူးလေစကားပြောင်းရတော့တယ်လေဟုတ်တယ်မလားထိုနည်းသူဆိုပဲကျမ address ပြောင်းသွားပြီကျမလိပ်စာပြောင်းသွားပြီနေတဲ့နေရာပြောင်းသွားပြီစကားလည်းပြောင်းသွားပြီနော်ဒါစကားပြောင်းအဲ့ခါမှာကျွန်မပြောမယ့်စကားပါလေ God is our fortress ပြားတဲ့ခါငါ့ရဲ့ခိုးလုံရဖြစ်တယ်ဆိုတဲ့စကားပဲပြောရတာအာမင်ဒါဒုတိယချက်တတိယချက်ကိုသွားမယ်နံပါတ်3နံပါတ်3ပါလေ God is faithful ke ကျမမြန်မာလိုကျမ်းစာဖတ်မယ်စာလံကျမ်း90ငယ်3နဲ့လေအကယ်စင်စစ်မုတ်ဆိုးဤကြောက်ကွေးနဲ့၎င်းတေသက်တော်အနာနဲ့၎င်းတင့်ကိုကင်းလွတ်စေတော်မူမီအတောင်းတော်မွေးနဲ့ဖုံးဟုတ်တော်မူ၍အတောင်းတော်အောက်၌တင်းသည်လုံခြုံစွာနေရလိမ့်မည်တစ္ဆာတော်သည်တင်းဤဒိုင်းလွားဖြစ်လိမ့်မည်အာမင်အဲ့ချိန်မှာဖယားဘက်ကကျမတို့ပြောတဲ့သူရဲ့ဂတိတော်တွေလာပြီဂတိတော်တွေလာပြီနံပါတ်1ချက်ပါလေတင်းအိမ်ပြောင်းမယ်နေရာပြောင်းမယ်ဒုတိယချက်တင်းရဲ့စကားပြောင်းတော့မယ်ဒါကနံပါတ်3ဂတိတော်လာပြီနော်တင်းအစင်သင်းဖြစ်နေတဲ့ခါမှာတင်းခံယူရတဲ့ ready ဖြစ်နေတဲ့ခါမှာတင်းရဲ့နှလုံးသားပြင်ဆင်ထားတဲ့ခါမှာတင်းရဲ့ခံယူရတဲ့အိုးလေးတွေအစင်သင်းဖွင့်ထားတဲ့ခါမှာဖယားရဲ့ဂတိတော်လာပြီသူဂတိတော်ပါလေအားလုံးကျမတို့တကယ်နောက်တစ်ခါနှလုံးသားနဲ့လာတဲ့အတန်နဲ့ကိုယ့်အတွက်ဖြစ်တယ်ဆိုတဲ့ဟာနဲ့ပြန်ပြီးဖတ်ရအောင်အကယ်စင်စစ်မုတ်ဆိုးဤကြောက်ခွေးနဲ့၎င်းတေသက်တော်အနာနဲ့၎င်းကျွန်တော်ပြောမယ်ကျွန်ုပ်ကိုကင်းလွတ်စေတော်မူမည်တောင်းတော်အမွေးနဲ့ဖုံးဟုတ်တော်မူ၍အတောင်းတော်အောက်၌ကျွန်ုပ်သည်လုံခြုံစွာနေရလိမ့်မည်တစ္ဆာတော်သည်ကျွန်ုပ်၏ဒိုင်းလွားဖြစ်လိမ့်မည်အာမင်အာမင်တစ္ဆာရှိတဲ့ဖခင်ဖြစ်တယ်ဖခင်ကအဲ့လိုဂတိတော်ကြီးပေးတယ်နော်နံပါတ်3ချက်နေနဲ့သူ့ရဲ့ဂတိတော်လာပြီလာပြီအဲ့ခါမှာတင်းအဲ့လိုခံယူရမယ်တင်းနေရမှာကျွန်ုပ်ဖြစ်သွားပြီနော်ကျန်စာတင်းလို့ပြောရတာကျွန်ုပ်တက်ပဲငါ့အတွက်ဖြစ်တယ်ငါ့အတွက်ဖြစ်တယ်နော်ငါ့မိသားစုတက်ဖြစ်တယ်ကျန်တဲ့နေရာမှာလည်းကျွန်မအရင်ဟိုစဉ်းစားယူတတ်တယ်မလားဒီဂတိတော်ကြီးယူရအောင်နော်ဖခင်ကခွဲကချုပ်ကျွန်မတို့ယူရအောင်နံပါတ်3ချက်ဒီမှာဖခင်က faithful ဖခင်တစ္ဆာရှိတဲ့ဖခင်လာပြီနံပါတ်4နံပါတ်4ကိုကျွန်မတို့တွားမယ်အော်အဲ့လိုဖြစ်လာတဲ့ခါမှာတဲ့ rooted in the lord the no fear ကဲမြန်မာလူကျမ်းစာကိုကျွန်တော်ဖတ်မယ်အဲ့လိုကျွန်တော်ခံယူလာတဲ့ခါမှာတဲ့ဆက်ပြီးဖတ်မယ်ညခါဖြစ်တတ်သောဘေးကို၎င်းနေ့ချိန်၌ပြစ်သောမြားကို၎င်းမောင်းပိုက်ထဲမှလဲတတ်သောကာလနာကို၎င်းမွန်းတဲ့ချိန်၌ဖြစ်စည်းတတ်သောဥပတ်ကို၎င်းတင်းနီမကြောက်ရတင်းအနာမှာလူတထောင်တင်းလက်ရလက်မှာလူသောင်းလဲတော်လဲတင့်ကိုမထီမခိုင်ရအာမင်အဲ့လိုမျိုးဖြစ်လာတဲ့ခါမှာနော်နံပါတ်၄အနေနဲ့ဘယ်လိုဖြစ်လာတယ်ကျမတို့ဖျားခင်တဲမှာနော်နေရကြလာပြီးဖျားခင်တဲမှာကျမအုံမြစ်ချလာတဲ့ခါမှာကျမတို့မှာကြောက်ရွံ့ခြင်းမရှိတော့ No fear ဖြစ်သွားပြီနော်ကြောက်ရွံ့ခြင်းတင့်ကိုတင့်နာမလာတော့တင်းလည်းကြောက်ရွံ့ခြင်းမရှိတော့ဘူးနံပါတ်၄ချက်ဘာလဲတင်းဖျားတဲ့မှာတင်းအုံမြစ်ကြသွားပြီအုံမြစ်ကြသွားပြီဆိုတော့ဒီအုံမြကြတော့တဲ့ချိန်မှာဟာကြည့်ညခါဖြစ်တတ်တဲ့ဘေးကြောက်စရာမလိုဘူးနော်နေ့ချိန်မှာပြစ်တော်များကြောက်စရာမလိုဘူးမှောင်မိုက်ထဲမှာလဲတတ်တော့ကာလနာကြောက်စရာမလိုတော့ဘူးမိုးနဲ့ချိန်မှာဖြက်စည်းတတ်တဲ့ဥပတ်တင်ကြောက်စရာမလိုတော့ဘူးဒါတွေမကောက်ဘူးအဲ့လိုဖြစ်တဲ့ခါမှာဘသူမှဘေးအန္တရာယ်မဖြစ်ဘူးလို့မဆိုလို့ဘူးတင်ပဝင်းချိန်မှာဖြစ်နေပါလိမ့်မယ်ကဘာကြီးအခုလိုမျိုးရောက်ရက်ခတ်နေပါလိမ့်မယ်တို့တော်လေတင်းဟာဖျားခင်တဲ့မှာတင်းအုံမြစ်ချသွားပြီဖျားခင်တဲ့မှာတင်းအမြစ်တွေပြီဖျားခင်ရဲ့နားမှာစိုက်ထားတဲ့တစ်ပင်ကဲ့သို့တင်းရှိနေတယ်ဆိုလို့ရှိရင်အမြဲတမ်းစိန်လန်းပြီးလေတံမိုးတံတင်းမစိုးရင်တော့တင်းအမြဲတမ်းစိန်လန်းနေပြီတင်းအမြစ်ကတွယ်နေပြီအဲ့ခါမှာပါလေအနာမှာလူတထောင်
လက်ရဘက်မှာလူတထောင်လဲတော့လေတင့်ကိုမထီမခိုင်းရဘူးဧကတိတော့တင့်တပြည့်စုံလာတာဖြစ်တယ်ဆိုတော့ဒီနေ့အဲ့ဒါပါလေကျမတို့နံပါတ်၁ချက်ရွေးချယ်တဲ့ခုံလုံးများတိတ်ပြီးရေးကြည့်တယ်အတော့နောက် PowerPoint ကိုဆက်ပြီးပြပေးပါဆက်ပြီးသွားမယ်အဲ့ခါကျဒီမှာကြည့်အဲ့ဒါကြောင့်မို့တဲ့ယုံကြည်သူတိုင်းဟာတဲ့ခိုးလုံရာဌာနတော်ကိုတဲ့ဖယားခင်တာမှာရှာတွေ့တဲ့ချိန်ကနေစပြီးเนาะအဓိကချက်အလိုပဲအဓိကချက်ကဒီမှာဖြစ်တယ်ယုံကြည်သူတိုင်းဟာကိုယ့်ရဲ့ခိုးလုံရာဌာနတော်ကိုဖယားခင်စီမှာရှာတွေ့လိုက်တဲ့ချိန်ကနေစပြီးတော့တဲ့ဖယားရဲ့ကွဲကားခြင်းပြီးဖယားရဲ့ငြိမ်သက်ခြင်းကိုလက်တွေ့ခံစားရတော့မယ် main point အဓိကချက်ကပါလေသင်ရဲ့ခိုးလုံရဌာနတော့သင်ဘယ်နေရာမှာတင်ထားတယ်လဲသင်ဖယားထာမှာသင်ရှာတွေ့ပြီလားဖယားခင်စီမှာသင်ရှာတွေ့ပြီလားရှာပြီးတွေ့ပြီဆိုရင်ဒါရက်လာပြီဖြစ်တယ်ဒါရက်လာပြီဖြစ်တယ်ဆိုတော့ဒီနေ့ဒါသိပြီးရေးကြည့်တယ်ဆိုတော့အဲ့ဒီအရာအတွက်လဲကျမတို့ဆက်ပြီးသွားခြင်းတယ်အဲ့ဒီအရာအတွက်ကိုဖယားခင်အားလုံးပေးထားပြီးသားဖြစ်တယ်လူတိုင်းအတွက်ကိုယုံကြည်သူတိုင်းအတွက်သူပေးထားပြီးသားဖြစ်တယ်နောက်ဆုံး power point ကိုသွားမယ်အဲ့အတွက်ကြောင့်မို့ဒီနေ့မှာဖဖျားကိုဖတ်ရအောင်သူတို့ကမြန်မာလိုရေးထားတယ်ဖဖျားကိုစိတ်နှလုံးကြွေးမဲ့နဲ့ရှာပြီးစကားတော်ကို 100% အာယုံပြုရပါအဲ့ဒါပဲအဓိကပြောတဲ့ခိုးလုံရာဌာနတော်ကျွန်တော်တို့ရောက်ဖို့အတွက်ဒါပဲလိုတယ်တော့ဒါလိုတာဖြစ်တယ်ဆိုတော့ဒီຢာတွေအားလုံးကခုနဒီကျန်းစာတွေဖြစ်တယ်ကျွန်တော်တို့ခုချိန်မှာငြိမ်သက်ခြင်းပေးနိုင်တာခုချိန်မှာကျမတို့လွတ်ချင်းခွင့်ပေးနိုင်တာခုချိန်မှာကျမတို့ကိုတကယ်ပဲဝမ်းမြောက်ခြင်းပေးနိုင်တာဒါပဲဖြစ်တယ်ခိုးလုံရာဌာနတော်အဲ့တကြောင့်ခုချိန်မှာကျမတို့တက်တာတိပြင်ဆင်ပြီးတော့ဒီတခြင်းနဲ့เนาะအနာမလူတစ်ထောင်เนาะလက်ရပဲလူတစ်ထောင်ဆိုတဲ့အရာနဲ့အသက်တော်ကျမတို့ပြန်လည်းပြဆက်ကစေခြင်းနဲ့ဒီနေ့နှုတ်ပတ်တော်အသင်အတွက်ဖြစ်တယ်ဒီနေ့နှုတ်ပတ်တော်ကျမတို့အားလုံးအတွက်ဖြစ်တယ်ဒီအချိန်အတွက်ဖြစ်တယ်ဒီရာကိုကျွန်မဒီလေးချက်ကိုကျွန်မအာရုံပြုပြီးတော့ဒီတချင်းနဲ့တက်တော့ပြန်လဲပြီးကျွန်မတို့ဆက်ကရအောင်ကိုရပါတော့ကိုရှာyou
ရာကျမောက်တဲ့ကောင်းမြတ်ဆုံးတော်ဖရာဒီနေ့တင့်ရဲ့ဖရာခင်ဖြစ်တယ်မိတ်ဆွေဒီနေ့တင့်ထိုးဖရာခင်ထံမှာခိုးလို့ရဌာနတော်တင့်ရှာတွေ့တယ်ဆိုရင်တင့်သူ့ရဲ့မျက်မှောက်တော်တဲ့သူအိမ်ပြောင်းလာတယ်ဆိုလို့ရှိရင်တင့်ရဲ့လက်စာပြောင်းသွားတယ်ဆိုရင်ဟောတင့်ရဲ့စကားပြောင်းသွားတယ်ဆိုရင်သူ့ရဲ့ဂတိတော်တင့်စီကိုရောက်လာမှာဖြစ်တယ်သူရဲ့ဂရီတော်တင့်စီကိုရောက်လာပြီးတဲ့ခါမှာတင်ရသူထဲအခြေကျသွားတဲ့ခါမှာကြောက်ရွံ့ခြင်းကတင့်စီကနေထွက်ပြေးသွားမှာဖြစ်တယ်။ကြောက်ရွံ့ခြင်းကတင်နဲ့မဆိုင်တော့ဘူး။စိုးရိမ်ခြင်းကတင်နဲ့မဆိုင်တော့ဘူး။စိုးရိမ်ခြင်းနဲ့ကြောက်ရွံ့ခြင်းတွေဟာအတိတ်ကကိစ္စတွေပဲဖြစ်တော့မှာဖြစ်တယ်။ဒီပစ္စုပ္ပန်မှာတင်နာမှာမရှိတော့ဘူး။အနာကမှာသူတို့ကတင့်စီကိုမလာရတော့ဘူး။ဘာကြောက်လဲဆိုတင်နေရကြတော့နေရဟာဖယားရဲ့မျက်မှောက်တော်ထဲမှာဖြစ်တယ်။ဖယားရဲ့ဌာနတော်ထဲမှာတင်ကနေရကြနေတော့သူဖြစ်တယ်။အဲ့ဒီကအိမ်ပြောင်းလာတော့သူဖြစ်တယ်အဲ့ဒီမှာနေနေတော့သူဖြစ်တယ်အဲ့တော့တင့်ရဲ့နားမှာလူတစ်ထောင်တင့်ရဲ့လက်ရာဘက်မှာလူတစ်ထောင်လဲတော့လေတင့်ကိုမထီမခတ်ရောက်တော့ဂတိတော့ဟာတင့်နဲ့တင့်ရဲ့မိသားစုတဖြစ်လာတာဖြစ်တယ်တင့်နဲ့တင့်နဲ့သက်ဆိုင်တော့လူတဖြစ်လာတာဖြစ်တယ်အဲ့ဒီဖယားကလည်းပုံပြီးပြန်လက်ချီမွေး